mingla ba khmyar voa tv magazine season ga chu so ba de 2014 october 12 ye tinin knu ne voa tv magazine season ko washington dc ga ni bi lo thaut lwin pe ni ba de myanmar naingan ma naingan ja phan rue la ya phwin le khwin ya bi mho ban long ngan bai po twet dat la bo myo le ni ja ba de american ga chano di chano pait tha de ha a pye wa ma lut de bu bo no ku ga ဆိုကောပဲဖွင့်လာတာရှိတယ်ဒီပပံတွေဝင်လာတဲ့အခါမှာပြည်တွင်းပံတွေကြုံရနိုင်တဲ့စိန်ခေါ်မှုနဲ့အပြည့်မှုတွေကဘာတွေပါလဲတခါစီဂျိုသွေးတို့နဲ့ကင်ဆာရောဂါတွေမဖြစ်အောင်လို့အာဟာရရှိတဲ့အစားအသောက်တွေကိုမျှမြတတ်တာစားတတ်ဖို့အရေးကြီးတယ်ဆိုတဲ့အကြောင်းလူလူနဲ့ကျန်းမာရေးအစီအစဉ်မှာသိရပါမယ်ရှင်ကမ္ဘာနေရာစုံကထူးခြားတဲ့နေရာတွေစီခေါ်သွားပြင်မဲ့ကမ္ဘာတစ်လောကီးသွားအစ
တွေ့မြင်ကြရမှာဖြစ်ပါတယ်။ဒါတွေအပြင်မတူတာလေးတွေအစီအစဉ်နဲ့ပြီးခဲ့တဲ့ဒီပတ်ထဲမှာထူးခြားဆန်းပြတဲ့သတင်းတွေကိုလည်းထုတ်လွှင့်ပေးသွားအောင်ပါခင်ဗျာ။အခုရင်ဆုံးကတော့မြန်မာနိုင်ငံကဘဏ်လုပ်ငန်းတွေမှာပိုပြီးတိုးတက်လာတော့မှာလားဆိုတဲ့အခြေအနေကိုကြည့်ကြရအောင်ပါဘဏ်လုပ်ငန်းမင်းတွေမှာပြည်ရင်ပြောင်းလဲမှုတွေလုပ်နေပါတယ်ဆိုတော့မြန်မာနိုင်ငံမှာနိုင်ငံခြားကဘဏ်တချို့ကိုလာရောက်ဖွင့်ဝင်ပေးခဲ့ပါတယ်ဒီလိုနိုင်ငံတကာဘဏ်တွေဝင်လာတာကပြည်ရင်းကဘဏ်တွေအတွက်ဘလို့ကျိုးတက်ရမှုတွေစိန်ခေါ်မှုတွေရှိလာနိုင်မလဲဆိုတာကိုတော့ VOA သတင်းတောက်မတ်တင်ကြီးလင်းကတင်ပြပေးထားပါတယ်ခင်ဗျာမြန်မာစီးပွားရေးတိုးတက်လာဖို့ဆိုရင်ဘဏ်လုပ်ငန်းတွေနိုင်ငံတကာစံချိန်မီဟာလည်းအဓိကကြတာမို့ပြည်ပဗန်ငွေတွေဖွင့်ဝင်ပြူတာကိုဗန်လုပ်ငန်းနယ်ပယ်ကကြိုးစုံနေကြပါတယ်။ဖွံ့ဖြိုးစားမြန်မာဗန်လုပ်ငန်းဟာလည်းလိုအပ်ချက်တွေရှိသေးတာမို့ဒီပြည်ပဗန်တွေကအထောက်အကူပြုနိုင်လိမ့်မယ်။ထွန်းသက်စမြန်မာစီးပွားရေးအတွက်လည်းလိုအပ်ချက်တစ်ခုဖြစ်တယ်လို့ CB သမဝါရမဗန်ရဲ့အုပ်ချုပ်မှုဒါရိုက်တာဦးဖေမြင့်ကပြောပါတယ်။တိုင်းပြည်ဖွံ့ဖြိုးတာဗန်လုပ်ငန်းဖွံ့ဖြိုးမှုတော့လိုနေပြီ။နော်အခုကငွေပေးငွေဆက်ပါဒါမှလက်ရှိမှာတော့မှကျွန်တော်တို့အမေရိကန်ကကျွန်တော်ဒီကျွန်တော်ပိတ်ထားတဲ့ဟာအပြည့်ဝမလွတ်သေးဘူးပေါ့နော်အခုကစိုးကောပဲဖွင့်ထားတာရှိသေးတယ်ဆိုတော့နောက်သူကဖွင့်လိုက်မယ်ဆိုရင်ဒီစီးပွားရေးလုပ်ငန်းတော်တော်လေးကျွန်တော်ပို့ပြီးတော့ဖွင့်ပြလာမှာဆိုတော့ထင်တယ်ပြပဗန်ဒီဟာပြည်ရင်းဗန်ဒီကနေမှတဆင့်မှငွေချေးပေးနိုင်မှာဖြစ်ပြီးအတိုးနှုန်းကိုလည်းဗဟိုဘဏ်ကချမှတ်ထားတဲ့နှုန်းတိုင်းပေးသွင်းရမှာဖြစ်တဲ့အတွက်အတိုးနှုန်းကျဆင်းသွားစရာအကြောင်းမရှိပါဘူးပြပဗန်ဒီဝင်လာတာကြောင့်အတိုးနှုန်းနဲ့ငွေချေးနိုင်တော့မယ်လို့မျှော်လင့်ထားတဲ့ပြည်တွင်းစီးပွားရေးလုပ်ငန်းရှင်များကလည်းအများပြည်သူထက်အစိုးရဘဏ်နဲ့ပြည်တွင်းပုဂ္ဂလိကဘဏ်တွေသာအကျိုးဖြစ်တွင်တယ်လို့လည်းဝေဖန်ကြပါတယ်။ဒီဝေဖန်မှုတွေနဲ့ပတ်သက်လို့မြန်မာနိုင်ငံဗဟိုဘဏ်ဒုတိယဥက္ကဋ္ဌဦးဆက်အောင်ကအခုလိုရှင်းပြပါတယ်။အဲ့တော့ဘလို့ဖြစ်လာလဲဆိုတော့ကျွန်တော်တို့ပြည်တွင်းဘဏ်တွေဘက်ကလည်းအပြည့်အဝကာကွယ်လို့ရှိတယ်။ကာကွယ်လိုက်လို့ရှိတယ်။လုပ်ငန်းရှင်တွေလည်းကာကြိုက်တာမဟုတ်ပါဘူး။လုပ်ငန်းရှင်တွေဘက်ကလည်းအပြည့်အဝကျွန်တော်တို့ကပေးလိုက်လို့ရှိနေတယ်ပြည်တွင်းပိုင်းညတနာဖြစ်သွားမှာကျွန်တော်တို့စိုးရိမ်ပါလေခုနပြောသလိုပြည်တွင်းပိုင်းတစ်ခုခုဖြစ်သွားပြီဆိုတာနဲ့ဒါတောက်လျှောက် contagion effect ဆိုတာ domino effect လို့လည်းခေါ်ပါတယ်ပြည်တနာတွေတောက်လျှောက်ဖြစ်သွားမှာစိုးရိမ်ပါအဲ့တော့ဒီနှစ်ခုကိုပြန်ပြန်တက်တာ balance ကြအောင်ကျွန်တော်တို့စဉ်းစားရအဲ့လို balance ကြအောင်စဉ်းစားလိုက်တဲ့အခါမှာပြည်တွင်းပိုင်းတွေအတွက်ကလည်းအဆင်ပြေမယ်လုပ်ငန်းရှင်ပြည်တွင်းလုပ်ငန်းရှင်တွေကလည်းအဆင်ပြေမယ်ဆိုတော့ဒီ compromiseဟိုဘောနော် method တကူကိုကျွန်တော်စဉ်းစားအဲ့ဒီ method ကတော့ဗာလဲဆိုတော့ပြည်တွင်းဘဏ်တွေကိုဝေချင်းမယ်ဆိုရင်ပြည်တွင်းဘုတ်ပြည်တွင်းလုပ်ငန်းရှင်တွေကိုဝေချင်းမယ်ဆိုရင်နိုင်ငံခြားဘုတ်ဘဏ်တွေအနေနဲ့ပြည်တွင်းဘဏ်တွေကတဆင့်တော်၎င်းတို့မဟုတ်ပြည်တွင်းဘဏ်တွေနဲ့ပူးပေါင်းကြွေးတော်၎င်းဝေချီးလို့ရမှာဖြစ်ပါတယ်ဘဏ်လုပ်ငန်းလောက်ကင်တွင်ကနဦးလိုက်စင်ရတာတဲ့ပြည်ပဘဏ်ကိုကူဟာအနှစ်အတွင်းမှာလုပ်ငန်းအကောင့်ထဲပေါ်လာမှာဖြစ်ပါတယ်အဲ့ဒီလုပ်ငန်းတွေစလာတဲ့အခါမှာဗဟိုဘဏ်ကပြည်တွင်းဘဏ်တွေကိုကာကွယ်တဲ့အနေနဲ့စည်းမျဉ်းစည်းကမ်းတွေထုတ်ထားပေမဲ့လည်းပြည်တွင်းဘဏ်တွေအနေနဲ့စိန်ခေါ်မှုတွေကိုရင်ဆိုင်ရအောင်ပါပါအဓိကအဖြစ်တော့ပြည်ပဘဏ်တွေကဝန်ထမ်းစုဆောင်ရမှာကျွမ်းကျင်ဝန်ထမ်းတွေကိုဆုံးရှုံးသွားနိုင်တယ်လို့ဦးဖေမြင့်ကသုံးသပ်ပါတယ်အဲ့တော့သူတို့ကတော့ဗမာပြည်ပြည်ဟိုလူ၁၀ယောက်ခန့်မယ်ဆိုရင်နေဆုံးတစ်ဝက်လောက်ကတော့လိုကဲလူတွေသူတို့ခန့်ကြမှာပဲနောက်ပါဟိုကဒါဘောကျွန်းကျင်တဲ့အပိုင်းမှာလည်းလူကလူတွေခတ်ပါမယ်ခတ်တဲ့အချိန်မှာကျွန်တော်တို့လက်ရှိဘာပေါ့ကျွန်တော်တို့ commission base မှာလုပ်နေတဲ့ဘဏ်ဒီမှာချို့ရတော်တော်လေးလုံနိုင်ကြတဲ့နေသားတွေရှိတော့ကြတယ်တော်တော်လည်းလက်စားနေနေမှာပေါ့နော်ဒါကျွန်တော်တို့နိုင်ငံတော်ဒီလက်စားနေတယ်ဒီလိုများအဲ့ဒီဒီ recruit လုပ်လို့ရှိရင်လက်စားမြန်မြန်ပြီး recruit ရှိရင်ဒီဟာကဒီ staff ကရွှေ့သွားနိုင်တဲ့နေသားရှိတယ်ဒါကသူ့ရဲ့အခွင့်အရေးပေါ့နော်
ဟိုမှာဆိုလို့ရှိရင်ပထမတူ၃သိန်းပေးဟိုအဆယ်သိန်းပေးမယ်ဆိုရင်သူရွှေ့သွားထိုင်တာပေါ့အဲ့ဒီတစ်ခုကရှိအဲ့တော့ကျွန်တော်တို့ကကျွန်တော်တို့လက်ရှိဘဏ်တွေကိုဘာမှမရှိတဲ့ဝန်ထမ်းတွေကိုကျွန်တော်ဘယ်လိုထိမလဲဒါအဲ့တဆိုင်ရံဘဏ်နဲ့ပဲဆိုင်တော့လေသူကဘယ်လိုကွန်ထရိုးလုပ်တော့မလဲဘာလုပ်မလဲဆိုတာအဲ့တော့အဲ့ဒီတစ်ခုပေါ့ဟိုကပေါ့စတော့ရှစ်တင်တော့ရှိတယ်ပ
Tare, Pamang Kogu Unet, Japan Man Thoman, Singapore Ban Naban, Malaba, Thaiman, and New Zealand Manu Titi Pashibare. Eddie Panego Yuche Amale, Dinasaninet at Yuche Gabi, Dilo Yuche Resene Ha, Kabawa Mamdemaning a Hapatama Uzong Chipare. Nanganaga Maro, Panae Wunitanane, Ho Banoga Yuche Mele. Now get the Nari Matella now, Dinasaninet Yuche Gayalo. อุตสาหกรรมอาชีพแบบอะไรบางทีเราสอบเจ็บปัญหามาเจ็บเช่นกันเจ้าหน้าที่มาในงานก็จะช้าในงานนี้มาดูมาบุเนี่ยบางอย่างยากกว่าไอโซเลตเจ็บพิจิตรมาบุมาเปลี่ยนพื้นที่เด็ดด้วยเจ้าหน้าที่บางเรื่องเจ้าหน้าที่ very cautious ดีกว่าเนาะ ดาวทรานสเปอเรนซีชี้เอาลูกบ้าจ้องดีบางอยู่อย่างไรสุดจะเก็บเฉยมีเจ้าหน้าที่มาด็อกิเมนต์ที่อภิสูจน์ชี้เอาลูกเจ้าหน้าที่ยืนยันตามหลักที่บ้านเลยยามานายงามมานายงามจะเป็นชูฮะสกุลยาสุนเอาไม่เงยกันยงเวรีพูนเลปีลงเงินเล็บแค่ยากันนี้ตอนนี้กำลังสื่อสารตลาดทางกุยช่าวสันนักคุณนักไปปีดูไปติงนาสะจะเอาเมียวเมียวจังโยติงทั่วขวากันยาละบ้า อากูตั้มราอุตเองเสียสุยาลัทธ์จูบยิมจังเลยกาลามะยามาพันลงเงินนี่ฮะนั่งเงินกาบันนี่เนี่ยเจนเลยใช้สนั่งยารอมาพิบาริชิน Di zaman ini ni asin itu ramai yang belajar alat ini. Walau ni tu dia kencing yoga, apa sih najis ni ada di guangnya. Okey, masih ni mahu. Tapi yang lepas hari sih ni sah tau dulu. Nampaknya dalam sahur ye je. Di luar sana ni sih juru tuiru lulu yoga dulu ramah. Kau ni nene suruh cium lu. Ni macam media agak tempat pita balik ni. ยามานั่งเงียบไปดูเรื่องนี้เนี่ยตอนนี้ท่าซาตงเนี่ยซาซาเรียมาอาหารอะไรจะมีปาวิยาซาตงตัวอื่นก็รู้ย้อนหน้าในตีเรื่องลุตียาวาเลยเกษายกาตัวตัวเนี่ยซีจูยกาเรียกูจุดเด่นก็คือนายบุอัดด้วยซาซาเรียมาเชี่ยเกษีเดอตาเดอซีเดฟิจามินเดเนี่ยตัวตัวเรื่องมันพิมพ์ในปาวิบุลุอัดเดลุเศรษฐีตอนนั้นอุซิธานาดูเรื่องเนื้อใจมุ่งเนี่ยเท่าใจเดือดเรื่องก็จะมีเบื้องสุดเลยไปเลย เห็นดีอยู่แต่ดีกว่าเนี่ยป่าอย่างเมย์สกอว่าอัตตาดีดีอัตตาอย่างอย่างไม่อย่างเป็นมิวมิวเรียนในจูเมย์อาศัยอารมณ์เนี่ยเป็นจูเมย์ก็สิ่งนี้เนี่ยเราสกอว่าสังจงจ้องอีกบ่เนาะสุดละนู่นจ้ารอนู่นนู่นจะพิสิทธิ์เลยป้าบุลูวาเลยอัตตาจะสุดละฮะงาเป็นส่งอุ้มมิวมิวเนี่ยเป็นมิวมิวรูปจีบีเจ้าก็รอข้างหน้ากูอัดดึงเสียดิสามูเนี่ยข้างหน้ากูอับบุเทนได้หนาเรื่องกูแล้วส่งเรื่องลูกที่อาวาเลย อาหารจะทำอยู่กูโชว์ซานี่เนี่ยก็สิ่งเดียวกูงั้นสังหารกันในคุณเสียกันเนาะอาตาเดียวกูเสียกันในสังหารกันเนาะสิ่งเดียวกูนั่นเสียกันในต้องเสียกันเนาะเป้าหมายสัตว์ต้องบุยจีเดือดลุสัวเลยอาหารจะทำอยู่กูโชว์ซานี่สัตว์ต้องนำบุกการ์ดยังกูมีกันอิสมาลุยนี่เนี่ยเดียวกูจูเป็นยาเรนี่ทำอยู่พี่นี่เดือดลุยังกูมีกันอิสมาดูการ์ดคุลูพิโอวาเลย ปงเด็กก็จะดีรอช้าไปรอมาทราบเอาจะมาโรนี่เนี่ยจ้าเราแต่เมื่อปงมาเนี่ยเส้นสายตัวเองอันนี้ไปรอตู้เพื่อเรียกจากที่เราส่งตามมาอัตตาเห็นเลยอัตตาเล่นเนี่ยเนี่ยไปเลยดีเยอะเลยเนี่ยเนี่ยไปเลยชิ้นชิ้นปัญญาสุเลยดีเยอะไปรับเลยนักเขียนจ้าสุเลยไปเลยไปไปเพื่อเรียกไปรู้สุเลยจ้าไปบอกไปจากที่ไปต้อนรับอัตตาจ้าบอกที่ดูเรื่องนี้เนี่ยขณะกูจะมาเสียบุตรอัตตาจ้าสีจ้าตัดทุจ้ากสีจ้าซาดารีกูพิจารณาทับไปไหมมาทราบพิ
ကျွန်တော်တို့ကတန်ယူမဲ့လို့မယ်လုံလို့ရှိရင်လေစောစောပြောလို့အဝါလွန်နဲ့ကင်ဆာယောဂါပါဝင်ယောဂါပေါင်းလို့ဖြစ်နိုင်တယ်ပြည့်စုံအောင်မစားနိုင်လို့ရှိရင်လေချို့တက်ပြီးတော့ယောဂါပြရတယ်မျိုးစုံဝင်နိုင်ပါတယ်ကျွန်တော်တို့ကိုယ်နဲ့တန်နဲ့လှုပ်ရှားမှုမျိုးလုပ်ပါ
တဖက်ကတော့အလွန်ကျူသူများဒီလုတ်တိုင်းလိုက်လုတ်ဆရာမလိုပါဘူးတဖက်ကထပ်ပြီးပြောနေတဲ့ချက်ကတော့ဘာမှမလုပ်တဲ့လူချက်နည်းနည်းလုတ်တဲ့လူကကျမ်းပါမယ်ကိုလာလှရှာတဲ့အတွက်သွေးတူယောဂါစီကျူယောဂါစိတ်ကြယောဂါအယူပွားယောဂါစိတ်တော်ကလုံးယောဂါတွေကိုကောက်ကွယ်နိုင်တယ်လို့သိရပါတယ်ကျွန်မဦးတင်စာကျော်ပါနေမခမီဒီယာကနေ VOA ကိုပြပလိုက်တာပါရှင် ကဲဒါနဲ့မတ်စမြန်မွေဒီတစ်ခေါက်ကဘာတော်ခီးသွားစီစဉ်မှာရောဘယ်ကိုခေါ်သွားမှာလဲလဲ။ဒီတစ်ခေါက်ကတော့ဒီဥရောပအလဲပိုင်းမှာရှိတဲ့ချက်သမရနိုင်ငံစီကိုခေါ်သွားမှာပါ။အဲ့ဒီမှာဒီလွန်ခဲ့တဲ့အနှစ်300ရဲကရှိနေတဲ့ဒီပန်းဦးရင်ကြီးတစ်ခုရှိပါတယ်။ဒီစက်ခွနေရာစီရုံးကအီတလီနဲ့ပြင်သစ်ကအမှုပညာလက်ရာတွေအတိုင်းကိုဒီပန်းပင်တွေနဲ့အလှဖော်ထားတယ်ဆိုလို့အခုပဲသ
Cromyeridge မြို့မှာ 18 ရာစု တုန်း က Bishop ဖုန်းတော်ကြီး ဒုတိယ မြောက် Charles Lichtenstein Castle Gonfandi ရဲ့ ဥယျာဉ်ကြီး ကို အဲ့ဒီ အချိန် အဲ့ဒီ ကာလ တုန်း က အတိုင် ပြန် ပြီး တော့ ဖြစ် အောင် EU ဥရောပ တမက ရန်ပုံငွေ နဲ့ အခု ပြန် လည် မွမ်းမံ ထား ပါတယ် ခန်းညား ထဲ ဝါ တဲ့ အစာ ဦးကြီး ရဲ့ ရှေ့ မှာ ဘီသူက Filiberto Lucchese design twin ဖန်တီးခဲ့တဲ့ ပန်း ဥယျာဉ်ကြီး ကို 1685 ခုနှစ် မှာ ဆောက်လုပ် ပြီးစီးခဲ့တာပါ Italy က Renaissance အနုပညာ လက်ရာ နဲ့ ပြင်သစ်က 16 ရောက်မြောက် Louis ဘုရင် လက်ထက်မှာ ခေတ်စားခဲ့တဲ့ Baroque အနုပညာ လက်ရာတွေ ပေါင်းစပ်ထားတဲ့ ဒီ ဥယျာဉ်ကြီးကို 1998 ခုနှစ် တုန်းက UNESCO က ရှေးဟောင်း အမွေ အနှစ် ထိန်းသိမ်းစရာ နေရာ အဖြစ် နဲ့ သတ်မှတ်ခဲ့ပါတယ် ရာစုတွေ ပြောင်းလဲခဲ့ပေမဲ့ ပန်း ဥယျာဉ်ကြီးဟာ ပျက်စီးမသွားပဲ မူလ အတိုင်း တည်ရှိနေတာက ထူးခြားလာပါတယ် A tady se tak trochu zastavil čas. Tady fungovala ta kuchyňka. Chain rue pyamu twa be. Yan ni le tai ma be. A pin rue hla pho tha da ka le a yin tai ma be. Ari khit ka ari kala dung ga shi ka de pan u yin ji dui a long pyesi kong wi me. Di pan u yin ji ga ro mula ga pon tai phit ni da. Tai ko kan kaung ma de. Di lo thu cha lo le UNESCO ye si ne ma the twin khan ya da ba. ဥယျာဉ်ကြီးရဲ့နေရာတော်တော်များများပုံမပြတ်ရှိနေပေမဲ့တချို့နေရာတွေကတော့တဖြည်းဖြည်းပျောက်ပြက်ပျက်စီးကုန်ပါတယ်။ဒီဥယျာဉ်ကြီးကိုပြန်လည်မွမ်းမံဖို့1905ပြည့်လွန်နှစ်တွေကစလုပ်ခဲ့ကြတာဖြစ်ပြီးတော့EU ရဲ့ရန်ပုံငွေကြောင့်ဥယျာဉ်ကြီးရဲ့သုံးပုံတပုံကိုပြန်လည်အသက်သွင်းထိန်းသိမ်းနိုင်ခဲ့ပါတယ်။ဒီဥယျာဉ်ကြီးကိုစောက်ခဲ့စဉ်ကမူလဒီဇိုင်းပုံတွေတစ်ခုမှမရှိ
ယ်။အဲ့ဒီပုံတွေကဥယျာဉ်ကြီးကိုအသေးစိတ်ပြန်လည်မွမ်းမံဖို့အတွက်အထောက်အကူဖြစ်ခဲ့ပါတယ်။အလှမွေးမြက်ခင်းတွေ၊အဝိုင်းအကွက်အသေးစိတ်ပုံဖော်စိုက်ထားတဲ့ပန်းပင်တွေ၊ရောမနဲ့ဂရိဒဏ္ဍာရီထဲမှာပါတဲ့ရုပ်ထုကြီးတွေနဲ့ပန်းဥယျာဉ်ကြီးရဲ့အလှကအံအားသင့်ရလောက်အောင်ကိုထူးခြားလှပါတယ်။To je přesně ten náš cíl, vrátit člověku možnost zajítřit atmosféru. Možná nejsme ve všech detailech 100% věrní. Dajíde dudwini ne chenga hlapa khana hmu tai pyan le khan za nai ja bu chimaru ga yi yue da phit par le. Yi nga tai a long ga a the sei do ma phit do bi me u yin ji ye ta ya de shu kin hla ko do khan za nai ja ma ba. Pan kin ji rue ne ma ga a mu la re ga shi ke de ye na ta yau thu ji ne ye ban ji de khu ko le a yin a tai phit aw pyan bi pyin sin sau lo ba de.Celkově nás to samozřejmě strašně bavilo, protože dělat v prostředí památky UNESCO je velmi zavazující, má to spoustu limitů. Ti project ko chno chai bare. UNESCO ga amwe ani thin thin mu tamat de niya so ro ko lou chin nai lou lo mya baw. Kan tat chet de chi bare. Ko ye anu pinya sei ko ri atain phan di de chein na ma be thin thin tha ya me so de baw jaw ma twa bo tri tha ya da so ro lou chin nai lou lo mya baw. A pu bai de ta ga a pin myo song ko sai pyo tha de the ma lein mo chan le de khu le pa ba de.ဆောင်ရသည်ရောက်ရင်အဲ့ဒီစိုက်ပျိုးနေရာတစ်ခုလုံးကိုကာပြီးတော့အပူပေးထားသလိုတချို့အပင်တွေကိုဖန်လုံးအိမ်ထဲမှာပြောင်းရွှေ့ပြီးတော့စိုက်ပျိုးပါတယ်။အယောင်အသွေးဆောင်တစ်ပင်ပန်းမှန်တွေအလေကအဆောက်အဦကြီးထဲမှာလဲ18ရာစုနဲ့18ရာစုကပကြီပပုလက်ရာတွေကိုမြင်ရနိုင်ပါတယ်။အဲ့ဒီထဲမှာပန်ဂရိကနဖျားရုပ်ထုနဲ့တဲပေါ်မှာဒီဇိုင်းပုံဖော်နေတဲ့ချိန်သီးတစ်ခုကလည်းထူးခြားတဲ့ဆွဲဆောင်မှုတွေဖြစ်ပါတယ်။တကယ်တော့အယောင်အသွေးဆောင်ပန်းကင်းတွေနဲ့ခရိုမီရစ်မျိုးကပန်းဥယျာဉ်ကြီးထဲကိုရောက်သွားသူတိုင်းအတွက်ကပန်းပကြီးကားချက်ကြီးတစ်ချက်ထဲရောက်သွားသလိုခံစားကြရမှာဖြစ်ပါရဲ့ရှင်။မြန
မြန်မာနိုင်ငံနဲ့နိုင်ငံတကာကနောက်ဆုံးရသတင်းတွေကို VOA ကအင်တာနက်အစမျက်နှာမှာလည်းဖော်ပြပေးထားပါတယ်။ Mobile phone ကဆိုရင်တော့ VOA မြန်မာပိုင်းရဲ့ mobile web စာမျက်နှာမှာနားဆင်ကြည့်ရှုလို့ရပါတယ်။ VOA အစီအစဉ်တွေနဲ့ပတ်သက်ပြီးတော့အကြံပြုခြင်းလဲဆိုရင်တော့ email ကတစ်ဆင့်စာရေးသားအကြံပြုနိုင်ကြပါတယ်ရှင်။ နိုင်ငံတကာမှာထိပ်တန်းရောက်ခဲ့တဲ့သတင်းတွေကမှာထူးခြားစံပြနေတဲ့သတင်းတချို့ကိုအခုအလှည့်ပေးပါအောင်မယ်ရှင်။ဒီပြင်သစ်နိုင်ငံပါရီမြို့ကတရား25နှစ်မြောက်အထိမ်းအမှတ်ဖြစ်တဲ့အိုင်ဖုန်မျော်စင်ကြီးကိုပါရီမြို့ထူးခြားလှုပ်ထားပါလေ။တခါဂင်းနစ်မှတ်တမ်းဝင်ကမ္ဘာပေါ်မှာအကြီးဆုံးကင်တာကိုဘသူတွေကတီထွင်လိုက်တာပါလေ။ဒီလိုမျိုးကမ္ဘာတစ်လွှားကထူးခြားစံပြတဲ့သတင်းတွေကိုဒ
iPhone ဂျီရိုမေတန်း30လောက်အကုန်ကျခံပြီးတော့ဆောက်လုပ်ထားတာပါ။ကျန်းငယ်တွေအပြင်ပထမတစ်ကအကာရန်တွေကိုလည်းမန်တွေနဲ့အစားထိုးလိုက်တဲ့အတွက်လက်ပတ်သူတွေပါရီမျိုးရဲ့မြင်ကွင်းကိုပို့ပြီးတော့ခန်းစားနိုင်ကြပါတယ်။မုံမန်ပြင်ဆင်ထားတဲ့အထက်တစ်ခုတော့ဒီလအစမှာပဲပါရီမျိုးတော်ဝင် ပြင်သစ်ပြီးသူကပညာရှင်ကိုစတက်အိုင်ဖယ်ဆောက်လုပ်ခဲ့တဲ့မျိုးစင်ကိုမူလငါရာယီအဖြစ်နဲ့ပဲပြသဖို့ရည်ရွယ်ခဲ့ပေမဲ့လည်းနောက်ပိုင်းမှာတော့လက်ရာမြောက်လုံးတဲ့အတွက်အများပြည်သူကြည့်ရှုနိုင်အောင်လို့စက်ထားခဲ့တာလည်းဖြစ်ပါတယ်။ကမ္ဘာအကြီးဆုံးဂီတာတစ်လက်ကိုအမေရိကန်ပြည်ထောင်စုကဂီတပညာရှင်တွေနဲ့အင်ဂျင်နီယာတွေကဖန်တီးခဲ့ကြပါတယ်။နယူးဂျာစီးပြည်နယ် Liberty Science Center ကကဘာကိုလုတ်ကန်ခဲ့တဲ့ဒုတိယဂီတာလို့အမည်ပေးထားတဲ့ပြပွဲမှာကဘာအကြီးဆုံးဂီတာကြီးကိုပြသခဲ့တာပါ။နာမည်ကျော် Texas ပြည်နယ်ဟျူစတန်သိပ္ပံပညာအကယ်ဒမီကျောင်းမှာစီမံကိန်းကိုစတင်ခဲ့တာဖြစ်ပါတယ်။တနေ့လောက်ကြောင်းအချင်းယူတိဆောက်ခဲ့ရတဲ့အေယာမဂီတာကြီးဟာအတန်သိပ်မတရားလာပေမဲ့တကယ်တိခတ်လို့ရပါတယ်။နယူးဂျာစီးပြည်နယ်မှာဇန်နဝါရီလဆန်းအထိဖွင့်လှစ်ထားမဲ့ပြပွဲအတွင်းကြီးစုသူတွေအနေနဲ့စမ်းသပ်တိခတ်ခွင့်ရကြမှာပါ။ပြပွဲမှာတော့ကမ္ဘာအကြီးဆုံးဂီတာကြီးတာမက ဖလက်တန်၈ခုပါတဲ့ဂီတာကြီးတစ်လက်အပါအဝင်တခြားဂီတာမျိုးစုံနဲ့အတူနှစ်ပေါင်း၄၀၀ဂီတာသမိုင်းအကြောင်းနဲ့ပတ်သက်လို့လဲခင်းကျင်းပြသထားပါတယ်။ဖိလစ်ပိုင်နိုင်ငံမနီလာမြို့တော်ရဲ့အရှေ့တောင်ဘက်မှာရှိတဲ့အစီဘူးမျိုးကတရိတ်ဆန်ရုံကိုလာကြတဲ့သူတွေမွေတွေနဲ့အနှိတ်ခံလေးရှိပါတယ်။ဇပကြီးမွေတွေကိုကိုယ်ပိုင်တင်ပြီးတော့နှိတ်ပေးကြတာပါ။ ဇပကြီးမွေတွေကသူတို့ရှာကိုထုတ်ရင်းနဲ့အစာပဲမှရှိမယ်။အန်ရဲ့ဘဲကလာမလဲဆိုတာအာယုံခံနေရှိတယ်လို့ဒရိတ်ဆန်ရုံမှုကပြောပါတယ်။ဒီဒရိတ်ဆန်ရုံကိုလာကြတဲ့သူတွေထဲမှာမွေကိုချစ်လို့အနှိတ်လာခံကြတဲ့သူတွေရှိသလိုအညောင်းညာပြေလာပြီးတော့အနှိတ်ခံကြသူတွေလည်းရှိပါတယ်။မွေနဲ့ပတ်သက်လို့အစာပိုင်းမှာကြောက်စိတ်ရှိကြပေမဲ့ဒီစင်းတော့ကြုံမှုပြီးသွားရင်တော့နောက်ပိုင်းမှာနည်းနည်းပိုရ
American Piran Zoo, New Mexico, Pinema, Pigare Yapanga, Misa to Piantane, Mobian Bubon, Chowya Lau, Lutting Gajabare, Tipuera, Nangangama, Chizo, Mibombian Buele Pibare, Kabat Luaga, Ebida, Taunchi, Layout, Tishu Jabare, Tipuera, Gura, Lamichibu, Dabon Lau, Damimbure, Soino, Atene, Mie, Luema, Mabello, Pieta, Diga, Macha Pibare, Nangana Sejoga, Mobian Bubon, Tene, Dima Layout, Shimbia, Nijara, Pibi, Kuya Jama Pibare. Tipuago, when peace in Wedgin at two bound to town, Lau Shigabime, Alongu, Kumi Bugababu,
အများပြည်သူလုံခြုံရေးကိုစဉ်းစားတဲ့အနေနဲ့ပြန်တမ်းမဲ့နိုင်ပြန်တမ်းတဲ့အတွေ့အကြုံတွေပေါ်မူတည်ပြီးခွင့်ပြုခဲ့တာဖြစ်ပါတယ်ဒီမိုးပြံဘူပေါင်းပွဲတော်ကို1959ရာ50ခုနှစ်မှာစတင်ခဲ့ပြီးနောက်ပိုင်းဒီနေရာဟာမိဇာထိုးတဲ့မိုးပြံဘူပေါင်းတွေတည်တံ့ပြန်တမ်းတဲ့နေရာဖြစ်လာခဲ့ပါတယ် Democracy တောက်ဆိုလှောက်ရှားခဲ့ကြတဲ့ဟောင်ကောင်ဆန္ဒပြပွဲတွေအတွင်းမှာထူးထူးခြားခြားအနုပညာဖန်တီးမှုတွေလည်းထွက်ပေါ်ခဲ့ပါတယ်။လုံထင်းရဲတွေငရုတ်ရဲတွေနဲ့ပြန်လူစုခွဲတာခုခံမှုအသုံးပြုခဲ့ကြတဲ့ထီးတွေကိုအစွဲပြုပြီးတော့ထီးတော်လန်ရေလို့နာမည်ပေးထားတဲ့လှောက်ရှားမှုမှာထီးတွေအဝါရောင်ဖဲကြိုးတွေစရော်တွေဟာလည်းအထင်ကရအသင်္ကေတတွေဖြစ်ခဲ့တာပါ။အခုနောက်ဆုံးမှာဆိုရင်တော့တစ်သားစ
be talking at Nubina Sinri, Gardonri, Bajiriga, Sa, Nayan Gapu, Sari, Tirigu, Bones and Mumun at last in Tajaragule, Drini Azep Sipari. Sanapia Janarigo, Lontan Yeri, Gentan Gandrin, Ningarago, Guna, Piagani, Losamuma, Bowen Lazari, Nubina Sinriha, the Tinni, Gabiari, Sarigo, YouTube Lumio, Internet Saminari Male, Tenchi Gentawari. Lola Quinry down Sure, Sanabia Warrior, think it up to day, Tina Batadari, a Bowen, Democracy, Loshamu, the Sinri Left Trouble, Gerawa. How go on, Nemejo, get up to Nashin, look him Jimne, a sorrow, Rang Sui Guanue, Tiban Winsure, the Cheha, Sanabia the Ritama, Jiban Sagavari. နိုင်ငံကကိမုံပွဲတော်မှာဟိုလိုဝင်းပွဲတော်ကိတ်တီရေပန်းစာလူကြိုက်များကြပါတယ်။၃ရက်ကြာကျင်းပခဲ့တဲ့ဒီပွဲတော်ကိုအချက်ပြုတ်ဝါသနာပါသူ၃000ကျော်တက်ရောက်ခဲ့ကြပြီးနောက်ဆုံးပေါ်နီးပညာတွေနဲ့စဖို့မှုအကျော်မော်တွေစီကပညာတွေကိုတင်ကြားဖို့လာကြတာပါ။အချက်ပြုတ် TV ဇလန်းနေကြောင်းအခုလိုကိမုံပွဲတော်ပိုပြီးခေဆလာတာဖြစ်ပါတယ်။အခုဟယ်လိုဝင်းကိမုံပွဲတော်ကတော့အရသာရှိဖို့တဲ့ကြောက်စရာပိုကောင်းနေပါတယ်။ဒါတွေကအော်တိုဝါလာ30တရက်နေ့ကြာရင်အပြင်မှာချိတ်ထားဖို့တဲ့စားတော့မှာဖြစ်ပါတယ်။စကော့တလန်ကကိမုံပုတ်တဲ့ပညာရှင်ဂျနက်မက်ဖာဆန်ကဒီမိုနီကိုဖန်တီးထားတာပါ။မင်္ဂလာဆောင်ကိမုံနေမှာလည်းရှေ့ခေတ်ကပုံစံတွေအခုခေတ်ပေါ်ပုံစံတွေမျိုးစုံကို
Nanganaga, Namaji, Nupinya Shinui, Koye, Pinko, Vizan, Ziaku, Piajin Lurija, Tatu La Tula, Yvan Sajavare, Nemanangamale, Luji Lungeja, Tatu Simin Ture Turi, Gukama, Pumiala Nivare, Kanakuma, Chapo Mulure, Simin Yanigo, Chai Turi, Shidru, Machai Turi, Shinri, Changuro, Golden Links, Miriaga, Manuli, Maturali, Sisima, Dijava, Macamia. မင်္ဂလာပါရှင်လူမျိုးမျိုးစိတ်ထွေရေဆိုသလိုတယောက်နဲ့တယောက်မတူနိုင်ကြတဲ့သဘောထားတွေနဲ့ပတ်သက်ပြီးဒီနေ့တော့တက်တူးလို့ခေါ်တဲ့စေမြင့်ညောင်ထိုးကြတဲ့အပေါ်စိုက်တဲ့သူလည်းရှိသလိုမစိုက်တဲ့သူလည်းရှိတယ်မတူတာလေးတွေကိုတင်ပြထားပါတယ်လူမျိုးရဲ့နှစ်ပေါင်း 1000 ကျော်ဒီစီ6000လောက်ကတောင်အမေရိကတိုက်ပီရူးမှာရှိတဲ့ချင်းချိုးရိုးမမ်မီရုပ်ကျွင်းမှာအစောဆုံးစပြီးတွေ့ရှိခဲ့တယ်လို့သူတေသီတွေကဆိုပါတယ်။အဲ့ဒီလိုမျက်နှာမှာပဲဖြစ်ဖြစ် ခန္ဓာကိုယ်မှာပဲဖြစ်ဖြစ်စိတ်မညောင်ထိုးတဲ့ဓလေ့ဟာကမ္ဘာနေရာအနှံ့အပြားနေထိုင်ကြသူတွေမှာလည်းရာစုနှစ်တော်တော်ကြာကြာကလေးကတွေ့ခဲ့ကြရတယ်လို့လည်းသူတေသနာစာရန်တွေကဆိုပါတယ်။မြန်မာနိုင်ငံမှာလည်းစိတ်မညောင်ထိုးတဲ့ယဉ်ကျေးမှုကိုလွန်ခဲ့တဲ့နှစ်ပေါင်းများစွာကရှေးဟောင်းပကြီတွေနဲ့ဓာတ်ပုံတွေမှာတွေ့ကြရပါတယ်။အခုချိန်မှာတော့ယဉ်ကျေးမှုဓလေ့ထုံးစံအရာတဲ့ အပြော်သမောနဲ့ဝါသနာပါလို့ပဲဖြစ်ဖြစ်ရင်းနှဲကခန်းစားချက်တစ်ခုခုကိုဘယ်တော့မှမမေ့ရအောင်ထိမ့်သိမ်းထားခြင်းလို့ပဲဖြစ်ဖြစ်တက်တူးစေးမင်းကြောင်ကိုအမျိုးသမီးတွေအပါအဝင်လူဒန်းစားမရွေးတော်တော်များများထိုးလာကြပါတယ်။အ
အထူးသဖြင့်ငွေကြေးချမ်းလာတဲ့လူငယ်တွေနဲ့ဆယ်လီဘရီတီလို့ခေါ်တဲ့လူသိထင်ရှားအမှုပညာသမားတွေအကြမ်းမှာပိုပြီးခေတ်စားလာတဲ့ဒီဆေးမင်ကြောင့်တို့ရဲ့အပေါ်လူတွေရဲ့သဘောထားတွေကရောဘယ်လိုများရှိနေပါလဲ။အင်းကြိုက်ပါတယ်။ကြိုက်တာလေဟိုဘယ်လိုပြောရမလဲဆိုတော့တခါတလေကိုကလေအလုပ်ပင်မနာမျိုးတို့အလုပ်ရှုပ်တဲ့အခြေမျိုးတို့ဟိုအယံပင်မနွမ်းနေတဲ့အခြေမျိုးတို့ဆိုရင်ဒီလိုစိတ
ုက်ပေါ့နော်တချို့ကတော့ဒီ fashion အမြင်နဲ့သဘောကျရင်ကြကြမယ်ပေါ့ဒါပေမဲ့သူကတစ်ခါထုတ်ပြီးသွားရင်ဟိုပြန်ဖြတ်ဖို့ ਆ ဆိုတော့လည်းတော်တော်မလွယ်ဘူးလေနောက်ပြီးတော့အင်ကလူကြီးတွေအမြင်မှာကြောက်လဲဒါတေးဥပြက်တယ်ဆိုပြီးတော့မြင်တာမျိုးရှိတယ်အင်ကလူကြီးတွေကလည်းမကြိုက်ဘူးပေါ့နော်အားကြောင့်မို့ထုတ်လဲမထုတ်ဖြစ်ပါဘူးဟောကျွန်တော်ကတက်တူးထုတ်တာတော့အရင်ကြိုက်တယ်ဗျာအဲဘာလို့ကြိုက်လဲဆိုတော့အခုခေတ်ထိုးတဲ့လူတွေကလည်းတော်တော်ပေါ့လေ skill အကဟို artist တွေကတော်တော်ကောင်းလာတယ်ပေါ့လေကောင်းလာရဆိုတော့ကျွန်တော်ကထိုးရတဲ့လူတွေလည်းစိတ်ချမ်းသာတယ်ကိုလိုချင်တဲ့ပုံစံပေါ့လေ creation ကိုပြောပြလို့ရှင်တို့က create လုပ်ပြီး activate လုပ်တဲ့ပုံမှာလည်းကျွန်တော်တော်တော်လေးကိုအားရပါတယ်တော်တော်ကောင်းပါတယ်ကျွန်တော်တော်တော်ကြိုက်တယ်ခင်ဗျာတက်တူထူတာအခုကလူငယ်တွေလည်းတော်တော်ထူလာကြပါတယ်အမအနေနဲ့ကတော့တက်တူထူတာကိုမကြိုက်ပါဘူးပေါ့နော်အထူးသဖြင့်အရင်တော့ဆိုလို့ရှင်တော့ဒီမြမရင်ကျေးမှုအနေနဲ့တက်တူကိုထိုးခဲ့ကြတယ်ပေါ့ဒီလိုချင်းလုံးခတ်တဲ့နေရာတွေမှာဟိုတို့ရဲ့ခွန်အားပလောက်ကိုပြကျင်တဲ့အနေနဲ့တက်တူကိုထိုးခဲ့ကြတယ်မြမရင်ကျေးမှုမှာရှိခဲ့ဘူးတယ်ပေါ့နော်ဒါပေမဲ့အခုနောက်ပိုင်းမှာလူငယ်တွေကအဲ့ဒီဟာကိုအမြင်မှားပြီးတော့အမှုပညာတရက်အနေနဲ့တက်တူကိုထိုးလာကြတယ်ပေါ့နော်သူတို့ရဲ့အလှအပအနေနဲ့သူတို့ခံစားပြီးထိုးလာကြတယ်။ဒါပေမဲ့ကူခစ်အမြင်မှာတော့ဒီတက်တူးထိုးတယ်ဆိုတာကဟိုလူကြီးတွေအမြင်မှာတော့အမြင်မတင့်တော်ဘူးပေါ့နော်။အထူးသဖြင့် main ကလေးတွေနဲ့ဆိုရင်တော့လုံးဝမတင့်တော်ဘူးပေါ့နော်။ကျွန်တော်ကတက်တူးထိုးရတာကိုသဘောကျပါတယ်။ဘာဖြစ်လို့လဲဆိုတော့ငယ်တုန်းကလူကြီးတွေထိုးတာကိုကြည့်ပြီးတော့နှစ်သက်ခဲ့ရတယ်။အခုကိုယ့်ဟာနဲ့ကိုယ်ကိုယ့်ဘဝကိုရှောင်နေတဲ့အချိန်မှာဒီတက်တူးထိုးခွင့်ရလာတယ်။ရလာတဲ့အတွက်ကျွန်တော်တက်တူးထိုးတယ်ကျွန်တော်တော့ကြိုက်ပါတယ်ဟိုအသားပေါ်မှာကျွန်တော်ဆေးနဲ့အမျိုးအယုတ်တွေအမှတ်သားတွေဆွဲရဆိုတော့ဟိုးရှေးကဘာဦးအစားတွေရှိခဲ့ရပါဗျာအဲ့တော့အခုကျတော့အဲ့ဒါကကျွန်တော်အမှုပညာတစ်ခုအနေနဲ့အသွင်ကပြောင်းလာပြီလူငယ်တွေကအခုတတို့စိတ်ဝင်စားတယ်ဆိုတော့ဒါလူငယ်တွေအမှုပညာကိုမြန်လို့တက်လာတဲ့သဘောတရားပဲလေအဲ့တော့ကျွန်တော်တော့အဲ့တတို့ကိုလူငယ်တွေစိတ်ဝင်စားလာတဲ့အပေါ်အားရတယ်ကြိုက်တယ်ဒီလိုတတူးထိုးကြတဲ့အခါအသားနာရအပြင်ကျန်းမာရေးရှူထောင့်ကကြည့်ရင်လဲထိုးတဲ့ဆေးမြင်ရည်တွေနဲ့မတည့်တာကြောင့်အရေးပြားပေါ်မှာအနာရောဂါဖြစ်တာတွေထိုးတဲ့အပ်တွေကတဆင့်ယောဂါပိုးကူးစက်တာတွေဖြစ်နိုင်တယ်ဆိုပြီးတချို့တွေကလည်းဆေးမြင်ကြောင်ထိုးတာကိုတားမြစ်ကြပါတယ်ဒါအပြင်နိုင်ငံတော်တော်များများမှာဒီလိုတက်တူးဆေးမြင်ကြောင်ထိုးတဲ့သူအများစုဟာယာစွေးမှုဒူးစရိုက်မှုနဲ့မကင်းသူတွေလို့လည်းယူဆတတ်ကြပါတယ်မြန်မာနိုင်ငံမှာတော့အိမ်တော်မှုဖျားတီဆေးမြင်ရင်ဆုတ်ထိုးဆိုပြီးဆေးမြင်ကြောင်ထိုးရဲဆိုတာတစ်သက်လုံးပြင်မြင်ရတဲ့လုပ်ရတစ်ခုအဖြစ်လူကြီးသူမတွေရဲ့မြန်မာစကားပုံဆိုရိုးစကားရှိခဲ့ပါတယ်အခုလိုသဘောထားတွေအမျိုးမျိုးနဲ့မတူတာလေးတွေရှိပေမဲ့လည်းအယောင်အသွေးစုံစုံလင်းလင်းခေတ်ပေါ်ဒီဇိုင်းအမျိုးမျိုးနဲ့လူတွေရဲ့စိတ်နှလုံးကိုပိုးပြီးဆွဲဆောင်လာတဲ့တက်တူးဆေးမြင်ကြောင်ကိုအသားအနာခံပြီးခန္ဓာကိုယ်နေရာအမျိုးမျိုးမှာနှစ်နှစ်သက်သက်ထိုးနေသူတွေကတော့မြမလူမှုပတ်ဝန်းကျင်မှာမြင်လာနေရစေပါပဲရှင်ကျွန်မညီညိုလည်းမှာ VOE မြန်မာပိုင်းရဲ့အောက်တိုဘာ12ရက်တနင်္ဂနွေနေ့ TV Magazine ကတော့ဒီလောက်ပါပဲရှင် VOE TV စီစဉ်နေကိုနေ့စဉ်မနက်9:00နာရီတိုင်းမှာအစီအစဉ်သစ်ကိုတင်ဆက်ပေးနေပြီးနောက်နေ့မနေ့အစီအစဉ်သစ်မပြောင်းရင်ဒီလဲအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ် VOE American တိုင်းရဲ့ဒီရေဒီယိုနဲ့ရုပ်သံတင်ဆက်မှုတွေကိုတော့ VOE မြန်မာ Facebook စာမျက်နှာမှာလည်းဖော်ပြပေးထားပါတယ် Twitter မှာဆိုရင်လည်း VOE Burmese ဆိုပြီးချိတ်ဆက်လို့ရပါတယ် YouTube စာမျက်နှာမှာလည်း VOE Clips ဆိုပြီးရှာဖွေကြည့်လို့ရပါတယ်ရှင်VOE TV Magazine စီစဉ်ကိုကြည့်ရှုအားပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ခင်ဗျာနောက်တစ်ခါစီစဉ်မှာပြန်ဆုံပါအောင်ပဲရှင်